Hello, my Minglava, General Dicamara Bono. Coya Facebook profile, Pileo, Namebion and Ileo, Piopiano Pebare. T. Brupe, T. Pion and Neum, Jokima, Pramason, in a general YouTube channel, Socrato Tabibo, Alongo Tonsovare. T. General YouTube channel, Bono, Timasuin, Tin, another videos where you channel ago, Socrato Tabibono, Alongo Tonsovare, Tasuin, General Brio, Saturday in a jail. ကျွန်တော်အနေနဲ့ဒီ Facebook profile page ကိုနာမည်ချိန်နေတဲ့ညီကိုဒီ Facebook အဆောဝဲနယ်ပဲလောက်ပြသမှာဖြစ်ပါတယ်ဒီ browser နေလောက်ပြသမှာမဟုတ်ပါဘူးကျွန်တော်အနေနဲ့ဒီ Facebook အထယ်ကိုဝင်ရပါမယ်ဒီ Facebook အကိုဖွင့်လိုက်ပါမယ်ဖိမိသားလို့ဆိုရင်ပေါ့နော်ကျွန်တော်အနေနဲ့ဆိုရင်ဒီဘက်မှာဆိုရင် ကိုယ့်ရဲ့အကောင့်ပုံစံလေးပေါ်နေပါတော့အဲ့ဒါလေးကိုတစ်ချက်နဲ့လေးပါမယ်နိုင်ပြီးသားလို့ဆိုရင်ကျွန်တော်ဒီနေရာရောက်လာလို့ဆိုရင်ကျွန်တော်ဒီမှာဆိုရင် ဒီဗီဒီယိုကိုပြောင်းပြသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်အနေနဲ့ဒီမှာဆိုရင် ဒီမီနူတယ်လေးကိုတစ်ချက်နဲ့လိုက်ပါမီနူတယ်ကိုနိုင်ပြီးသားလို့ဆိုရင်ကျွန်တော်တို့အနေနဲ့စတင်ထည့်ဝင်ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့မှာတော့ဆိုရင်စတင်အပ်ပရိုက်ဗစီဆိုတာလေးကိုတစ်ချက်နဲ့ပြလိုက်ပါဒီစတင်ပရိုက်ဗစီနဲ့လို့ရှင်မှာကျွန်တော်မီနူထက်တက်လာပါနော်ကျွန်တော်တို့ဒီမှာဆိုရင်စတင်ဆိုတာလေးကိုတစ်ချက်ထည့်ယူရေးပြရမှာဖြစ်ပါတယ်ဒါကြောင့်ဒီစတင်လေးကိုတ
ဒီပေ့စ်တင်ကိုတစ်ချက်နဲ့ပြန်มาတစ်ပါတယ်ဒီပေ့စ်တင်ကိုဆက်နေလိုက်ပါပြီးတော့လို့စင်ကျွန်တော်တို့ဒီမှာ9ဆွာလေးပါတယ်ပေါ့เนาะဒီ9ဆွာလေးကိုတစ်ချက်နဲ့ပြန်มาတစ်ပါတယ်ဒီ9ဆွာလေးကိုတစ်ချက်နဲ့ပြန်လိုက်ပါဒါလေးကိုတစ်ချက်နဲ့ပြန်လိုက်ပါခဏဆောင်ပါဒီနေရာရောက်လာစင်ဒီနေရာပါပေါ့เนาะကျွန်တော်တို့အခုလက်စစ်ပေးနေဦးနေရာမှာကျွန်တော်တို့ပြောင်းချင်တဲ့နာမည်
ကျွန်တော်နေရာတွေဖြတ်လိုက်ပါမယ်ကျွန်တော်နာမည်တစ်ခုအနေနဲ့ပြောင်းမှာပါတော့ဒီမှာဆိုရင်ကိုပြောင်းချင်တဲ့နာမည်လေးကိုဒီနေရာမှာထည့်ပေးရမှာဖြစ်ပါတယ် လို့ပေါ့နော်ကျွန်တော်တို့ဒီလိုနိုင်ပြီးတော့လို့ဆိုရင်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ပြောင်းချင်တဲ့နာမည်ရေးပြီးတော့လို့ဆိုရင်ဒီအောက်ကဒီ view change ဆိုတဲ့ပြပုံတုံးလေးကိုနိုင်ပြရမှာဖြစ်ပါတယ်ဒါကြောင့်ဒါလေးကိုတစ်ချက်နဲ့ပြလိုက်ပါဒီနေရာရောက်လာဆိုရင်ကျွန်တော်တို့ရဲ့ Facebook password ကိုထည့်ပေးရမှာဖြစ်ပါတယ်ဒီနေရာမှာကိုယ့်ရဲ့ Facebook password ကိုထည့်ပေးပါဒီနေရာမှာကိုယ့်ရဲ့ Facebook password ကိုယခုလိုထည့်ပြီးသွင်းသပြီးပြီးတော့လို့ဆိုရင်ကျွန်တော်တို့ဒီမှာဆိုရင် ဆိုတဲ့ပုံလေးကိုနိုင်ပြရမှာဖြစ်ပါတယ်ဒါကြောင့်ဒီ ဒီနေ့မှာ notice ခုတက်လာမှာပေါ့နော်ပေးနာမည်ပြောင်းတဲ့အကြောင်းလေးကိုဒီ notice page Facebook ရဲ့ notice လေးမှာတက်လာမှာဖြစ်ပါတယ်ဒီမှာဆိုရင်ပေါ့နော်ကျွန်တော်တို့ပြောင်းလိုက်တဲ့နာမည်ကိုအပလိုလုပ်ပေးတဲ့အကြောင်းဒီနေ့မှာသူကနာမည်လေးတက်လာပါတယ်
ตาเซนจนเราเนี่ยนะดีโปรไฟล์ไปเลยโอ้นานจ้องทำไม่รู้ยังจีบอะไรดีโปรไฟล์เนี่ยแบบเดี๋ยวสมมติมุกเข้าเกลี้ยสิไรดีโปรไฟล์ก็มาบ้าเปล่าแบบว่าอารมณ์ก็ชีวิตเต็มไปเลยอาหารออกมาไปไม่มาขมิ้น